အာရှအကစားပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်မဲ့မြန်မာ U23 အသင်းဟာပြိုင်ပွဲအကျိုးနောက်ဆုံးခြေစမ်းပွဲအဖြစ်ထိုင်းလိဂ်ကလပ်ပူလီစတဲရိုအသင်းနဲ့ရှင်ပြိုင်ကစားဖို့အပါအဝင်ထိုင်းနိုင်ငံမှာနေထိုင်လေးကျင်းမှုတွေပြုလုပ်သွားဖို့အတွက်ဩဂတ်စ်လ10ရက်နေ့မနက်ပိုင်းကရန်ကုန်မြို့ကနေဘန်ကောက်မြို့ကိုထွက်ခွာသွားခဲ့ပါတယ်မြန်မာ U23 အသင်းဟာထိုင်းနိုင်ငံမှာ2ရက်တာလေးကျင့်ပြင်ဆင်မှုပြုလုပ်မှာဖြစ်ပြီးတော့ဩဂတ်စ်လ17ရက်နေ့မှာတော့ထိုင်းလိဝမ်ကလပ်ပူလစ်တဲရိုအသင်းနဲ့ခြေစမ်းပွဲရှင်ပြိုင်ကစားမှာဖြစ်ပါတယ်။ပူလစ်တဲရိုအသင်းနဲ့ရှင်ပြိုင်ကစားမဲ့ခြေစမ်းပွဲခရီးစဉ်နဲ့ပတ်သက်ပြီးမြန်မာ U23 အသင်းရဲ့လက်ထောက်နည်းပြအိုးစွမြတ်မင်းကအခုလိုပြောပါတယ်။ကျွန်တော်တို့ဒီနေ့10ရက်နေ့မှာပေါ့နော်ကျွန်တော်ဒီဂျူရီယာနဲ့ဂျူရီယာကိုတော့မယ်ဂျူရီယာဒီထိုင်းနိုင်ငံကိုတော့ပေါ့နော်ထိုင်းနိုင်ငံကိုတော့ပြီးတော့ကိုရဲ့ဆေးရပါ training လုပ်မယ်ပြီး17ရက်နေ့မှာတော့ကျွန်တော်ပိုလစ်တဲကိုလည်းအခြေစားပေါ်ကတော့ပြီးတော့12ရက်နေ့မှာတော့ကျွန်တော်တို့အနေနဲ့ဒီအင်ဒိုနီးရှားနိုင်ငံပေါ့နော်အရှန်ဂိတ်ပြိုင်ပွဲကတော့ပြီးတော့12ရက်နေ့မှာတော့ကျွန်တော်ဒါအင်ဒိုနီးရှားကိုကျွန်တော်ထောက်ပေါက်ပါတယ်အာရှအာဂစားပြိုင်ပွဲရဲ့အုပ်စု F မှာမြန်မာ U23 အသင်းဟာမြောက်ကိုရီးယား U23 အသင်း၊အီရန် U23 အသင်း၊ Sorry U23 အသင်းတို့နဲ့တအုပ်စုတွေကြာရောက်နေပါတယ်။မြန်မာ U23 အသင်းအနေနဲ့ခြေစမ်းပွဲရှင်ပြိုင်ကစားမဲ့ Police Terror အသင်းဟာတိုက်စစ်မှုအောင်သူသွားရောက်ကစားနေတဲ့အသင်းဖြစ်ပြီးတော့မြန်မာအသင်းရဲ့ကွင်းလည်ကစားသမားတွေဖြစ်တဲ့ကျော်မင်းဦးနဲ့ငိမ့်ချန်းအောင်တို့သွားရောက်လေ့ကျင့်နေတဲ့အသင်းလည်းဖြစ်ပါတယ်။မြန်မာ U23 အသင်းဟာအာရှအာဂစားပြိုင်ပွဲအတွက်ကြိုတင်ပြင်ဆင်တဲ့အနေနဲ့ဩဂတ်စ်လ10ရက်နေ့ကနေ9ရက်နေ့အထိမန္တလေးမြို့မှာကျင်းပခဲ့တဲ့လေးနိုင်ငံဖိတ်ခေါ် Alpine Cup ပြိုင်ပွဲမှာထိုင်း U23 အသင်း၊ဘာရိန် U23 အသင်း၊တောင်ကိုရီးယား U19 အသင်းတို့နဲ့အရှင်ပြိုင်ကစားခဲ့ပြီးတပွဲနိုင်တပွဲတည်းတပွဲရှုံးရလက်ရရှိခဲ့ပါတယ်။